မှုကငကူတွေကတော့ပြောထားတယ်ခလေးတွေမိန်ထားပြီးတော့ကာတကရိုက်ရှင်တယ်တဲ့အဲ့တော့ဒီတာတမီရောပါဖို့ပေါ့နော်ဒါပေမဲ့တမီကတော့အဲ့ချိန်မှာဟိုဟာ Boss Color Cup တော့ပြန်မှနဲ့တိုက်နေတော့သူမပါပြစ်လိုက်ဘူးအမေရိကရောက်နေလို့တာကတော့သူပါမယ်တဲ့ဆိုတော့ပြန်နေပါပြစ်တော့တော့အဲသူရွေးချယ်တဲ့ပုံပေါ့နော်သူကတော့ပညာရေးကိုအာမတန်မနဲ့သူကအနုပညာကိုပဲနည်းနည်းပို့ပြီးတော့ရွေးချယ်တဲ့ပုံမှရှိပါတယ်ဟုတ်ခုမှသူဂီတာကြောင်တစ်ခုတက်နေတယ်ကလေးတွေနဲ့ပေါ့နော်ညိုက်ကြမယ်ဆိုတော့ကိုသားသမီးတွေကိုတူတူမှားနေဆိုတော့အဲ့မှာဒရိုက်တာလည်းကိုမိုးဆိုတော့အဲ့မှာကျွန်တော်ကဝင်ပြီးတော့ဟိုဧည့်သည်အနေနဲ့ပါပြတာပါအာကောင်းပါတယ်ဗျာဟိုကလေးတွေလည်းကောင်းတယ်နောက်ရိုက်ထားတဲ့သူတွေလည်းကောင်းတယ်နောက်ပြီးတော့ဟိုဝိုင်းဝန်းအားဖြည့်ပြီးတဲ့ဟိုဧည့်သည်တုပ်ဆောင်တွေလည်းအကုန်လုံးကောင်းတယ်စကားကောင်းတကားပါဟိုတည်တဲ့တည်တိုက်တဲ့ဟာတွေနောက်ပြီးတော့ဒီလောကမှာရက်တီးရမယ်စီကံနေနောက်အလုပ်ပေါ်တံမှုထားရမယ်သဘောထားတွေအဲ့ဒါတွေကိုတော့ကျွန်တော်တက်တော့ကျန်နိုင်တော့ဟိုသင်ပေးထားပါတယ်